တနာတရနေ့စဝင်ရတာမှာဆိုတော့စိတ်လှုပ်ရှားပါတယ်အခုဒီကားလေးမဝင်စားမူဆယ်သွားရမယ်ပေါ့နော်ဘာပဲဖြစ်ဖြစ်စကားမြိုက်ခင်မှာလူမျိုးကတော့ပွဲလေးလှုပ်ရတဲ့အတွက်ကြောင့်မလို့ဟိုဈိုက်တဲ့ချိန်မှာလဲစိတ်အေးသွားတာပေါ့နော်ကတော့ပွဲကျုပ်လှုပ်တာတော့ပြီးတော့ဒီကားတရဲကဖြစ်တဲ့အတွက်ကြောင့်မလို့အဲနည်းနည်းတော့ကြောက်တယ်ဒီစကားရိုက်တဲ့ချိန်မှာအဲ့လိုဖျားတရားတော့ပို့လို့တင်တယ်အာကာရိုက်တာကတော့ဒါကိုညိုညွှန်ကြားတဲ့အတိုင်းပဲဆင်းမော်ရရင်လှုပ်ရုံပါပဲအာတနေ့ကိုဖျားကို45မိနစ်လောက်ရှိခိုးတယ်ပြီးရင်ဗဒီကကိုစိတ်နေတဲ့အဋိဌံလေးတွေပေါ့နော်အဲ့ဒီအဋိဌံလေးတွေစိတ်တယ်ပေါ့နော်အခုဟာညာစင်းရဖုံဖုံကသူအဋိဌံအဲ့လိုမျိုးဗဒီလေးလက်ဆောင်ပေးပြီးတော့အဋိဌံထပ်ပေးရဲ့အဲ့ဟာလေးအမြဲလေးအမြဲတမ်းစိတ်ပေါ့နော်ဒီကာရိုက်နေတဲ့အချိန်အဲ့ဒါလေးစိတ်ဖို့အစီအစဉ်ရှိပါတယ်အစရရလုတ်ပါတယ်ဘာလို့ဆိုတော့အဖေရောမိရောကလည်းဖျားတရားလုတ်တဲ့သူဆိုတော့ငငယ်လေးတွေကဒီဖာသာရေးကိုရိုက်သွင်းပေးထားတယ်ကိုယ်တန်းဆယ်တန်းလောက်ခဲကဖះစာဆိုတေချာရှိခိုးဖះကိုတေချာရှိခိုးတယ်ဖះစာဆိုလို့ရှင်လဲတေချာရရပေါ့နော်အယုံကြည်ရှိပါတယ်အာကိုဒီကမ္ဘာလောကကြီးဆိုတာကိုမသိသေးတဲ့အရာတွေမမြင်ဘူးသေးတဲ့အရာတွေနဲ့အများကြီးပြည့်ပြီးတော့စမ်းကြယ်နေရဲ့နေရာတခုပါကိုမသိသေးတဲ့အရာတွေလည်းအများကြီးရှိအောင်ပဲပေါ့နော်အားကြောင့်မလို့ဒီဝိညာဉ်လောကကိုယုံကြည်ပါတယ်အာအဲ့လိုတရေကားတွေပါဆိုလို့ရှိရင်အဲ့လိုတရေ6တဲ့အိမ်တို့ပါတော့ဟိုမှာရွေးပြီးရိုက်တက်ကြရပါရှိရလေရှင်တော့ဆိုလို့ရှိရင်အခုကလည်းတရေကားဆိုလည်းကြောက်တာတော့ကြောက်တာပေါ့ဒါပေမဲ့လည်းကိုဘက်ကဖျားတရားကိုလှုပ်ထားတယ်ဆိုလို့ရှိရင်တော့ဒါအမကြောက်စရာမလိုပါဘူးဟုတ်ကဲ့ပါဒီစကားလေးကဇလန်းအရန်ကောင်းပါတယ်ဟိုကြည့်ရှုအားပေးချပါအောင်လို့အားလုံးကျေးဇူးတင်ပါတယ်